တကယ်ကျွန်တော်ဂိမ်းဆော့နေတဲ့အချိန်မှာဖုန်းဝင်လာတယ်ကောင်းရင်တရက်နှစ်ရက်လောက်နေချောင်းသာကိုသွားမယ်နော်။အဲဒါမျိုးတော့ကအကုန်စင်တဲ့။လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့အတွက်ကျွန်တော်အိမ်ဝေစားလဲတယ်။အိမ်မှာကျွန်တော်ဖက်နှက်ပြောက်သွားပါလေလို့ကြည့်နေတယ်။ကျွန်တော်အိမ်ကကောင်းအောင်ချီသွားရယ်။နှက်ပြန်ရအောင်လို့ခကြဲကိုကြက်သားစီတုံးပြီးတော့သူ့ကိုမြားတယ်။မူယာမာယာတွေပိုလွန်းတယ်။ယူငါရာတွေကိုရှောင်းခွဲ။လူသူတကာပေါ်မှာချိုးသာလွန်းနေ။ကလေးမရဲ့ဒီလူကိုမကြိုက်ဘူးခွဲ။ထိုင်။သူ့မှာခကြဲကိုကြက်သားစီတုံးထားတာကိုအသားထင်ရယ်။ဟေးကိုလိုကျွန်တော်အိမ်အထင်းချိုးဆက်အောင်လို့ကျွန်တော်အိမ်လေးထုတ်တာပါလေတထဲဟိုမှာ1500လောက်နေပါအိမ်ဒီတထဲဝယ်ယူလူတိုင်းကိုကျွန်တော် Minecraft ကက်လေး2ကက်လက်ဆောင်ပေးမှာပေါ့ Playing ကက်လေးပေါ့ Rock Paper Scissor အဲဆော့လို့ရမယ့်ကက်လေးပေါ့တကယ်လို့ဝယ်ယူအားပေးမယ်ဆိုရင်တော့ Facebook Page WeBcraft Official ဒါမှမဟုတ်ရင်ဖုန်းနံပါတ် 399-965-4300 ကိုဆက်တယ်လို့ရပါတယ်ဆက်တယ်ရမယ့်အချိန်ကတော့8:00-10:00အတွင်းဖြစ်ပါတယ်ကိုလိုတို့အိမ်လေးဝယ်ယူပြီးတော့အားပေးကြပါအောင်ရောပါစေအောင်ပြီးတော့အိုးဝေရောက်လာတယ်အိုးဝေနဲ့ကျွန်တော်ပစ္စည်းသွားဝယ်ဖို့သွားကြတယ်အဲ့မှာညာဘက်လည်းရောက်လိုက်ဆိုတော့လမ်းပေါ်မှာဆိုင်ရည်လည်းတော်တော်ကြီးကိုများတယ်နောက်ဆုံးတော့ကျွန်တော်တို့ပစ္စည်းဝယ်ဖို့နေရာရောက်လာအဲ့မှာကျွန်တော်ဖုန်းပြုတ်ကြတာကို transition အနေနဲ့ထည့်လိုက်တယ်အဲတော်တော်မိုက်လားညာတားကြီးပေါင်နေမလို့အဲ့ဒီမှာတော့ကျွန်တော်တို့အိမ်ပြန်လိုက်တယ်မသွားခင်တရက်လိုအိမ်ပြန်တ냐အိပ်ပြီးမနက်မှာတော့ကျွန်တော်တို့အိုးဝေနဲ့ဈေးဘက်ကိုထွက်ခဲ့လိုက်တယ်ဈေးထဲမှာလိုအပ်တဲ့ပစ္စည်းဘာညာဘာညာဝယ်လို့ရအောင်လို့ပေါ့ဗျာကျွန်တော်တို့ဈေးထဲကိုရောက်တဲ့အချိန်မှာလေအတော်ကြီးနှစ်ယောက်စကားပြောနေကြအောင်တဘောကျလို့ဗီဒီယို edit ကောက်လုပ်လိုက်တယ်ဒီပေါ်ဂျီစတာဂွတ်စတိုဇီနာကမီဇင်းဒီချိုကိုလတ်ယူအီတူကီတူကီနော်ဗီယာဖီကာဗွန်တာဂျီပေါ်ဂျီစတာဂွတ်စတိုဇီနာဝယ်ပြီးတဲ့ PC တွေကိုထည့်ဖို့တဲ့ကျွန်တော်ဂျင်နန်နိုင်ကိုလှမ်းပြီးတော့ဖုန်းဆက်တယ်ဒါအတော်အဲ့အတော်ဒါအရောက်အရောက်ဒါအပြန်အပြန်ဂျင်နန်နိုင်ကနဲ့ကျွန်တော်ဘာအိမ်တွေထည့်ရမလဲဆိုတာကို plan ချတယ်စနေရက်နေ့ညနေပိုင်းမှာသွားရဲအစတော့မှာပြောတာဟုတ်တယ်ဟုတ်တယ်တနေ့ရက်နေ့ဖြစ်သွားပြီနော်စတေးရက်နေ့ဒီမှာစတေးရက်နေ့ day 2ရှိတယ်မင်း day 3နဲ့ဖိုးကြံနေပြီဟုတ်လားမင်းအဲ့လိုပြောတော့အများကြီးမြင်နောက်ဆုံးမှာတော့အကုန်ပြင်ဆင်ပြီးသွားတယ်ကျွန်တော်တို့မန်လေးရနေမှာ6နာရီသွားရဖို့ဆိုရင်ပင်လယ်ပြင်ကိုရောက်ဖို့ကခီးကြီးတွေကျွန်တော်တို့အကြာကြီးသွားမှာပေါ့အဲအဲ့လိုနဲ့ကျွန်တော်တို့ပထမရက်မှာကျွန်တော်ပြင်ဆင်ရတော်တော်များများယူတယ်ယူပြီးတော့အင်းကြီးတွေအဝေးစားတွေလဲတယ်ဖက်နှက်တွေလဲတယ်အဲ့ဒီမှာလေးဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အကြောင်းဘလို့ဖြစ်တာတော့ထောင်းအေးအိတ်နေရလားအေးဘလို့ကြီးအိတ်တော့ကျောင်းအိတ်တဲ့ဒီဇိုင်းကလေးကျွန်တော်ကိုလန့်ဖြန်သွားတာပဲအဲ့လိုနဲ့ကျွန်တော်တို့တွေဖက်ရတိုင်း6နာရီအခုမှအိမ်မှာပဲရှိသေးတယ်အဲ့လိုနဲ့ကျွန်တော်တို့အိမ်နန်းရှိဘက်ကနေမှကားဂိတ်ဘက်ကိုသွားဖို့အတွက်ကျွန်တော်တို့စပြီးတော့ထွက်လာခဲ့ကြတယ်။ဒါဆိုကျွန်တော်တို့ပထမရက်ပေါ့။အဲ့လိုနဲ့ကျွန်တော်တို့ကားဂိတ်ကိုရောက်လာတယ်။အဲရောက်လာပြီးတော့အမပစ္စည်းတွေဘာညာတင်ချလောက်ပြီးတော့ကားပေါ်ကိုကျွန်တော်စတက်လာခဲ့တယ်။ကျွန်တော်ကတော့တော်တာမျိုးတက်ဆိုလို့မျိုးဟိုလျှောက်ကလေးတိလျှောက်ကလေးလျှောက်လုံးနေအဲ့ဒီမှာလေကျွန်တော်တို့ပြဿနာတစ်ခုဖြစ်တယ်ကျွန်တော်နဲ့အတူပါလာတဲ့စိတ်ရောဝင်နှန်းနေရမှတ်ပုံနေပါမလားမှတ်ပုံနေပါမလားရင်ကပါမလာတဲ့လူတွေကိုချခဲ့ပြီးတော့သူတို့ဘက်တို့ကထွက်တော့မှာဆိုတော့ကျွန်တော်ပြဿနာတက်တယ်ကျွန်တော်ဘာဘောင်းဆုံးနေကျွန်တော်လည်းချက်ပြောအိမ်မှာကြိုင်ခဲ့တဲ့မှတ်ပုံနေနေကိုပြန်ယူဖို့ဆိုရင်ကျွန်တော်တို့ဒီနန်းရှိရနေမှာအခုကားဂိတ်တီသွားမယ်ဆိုရင်တနအိတနအိခွဲလောက်ကြာတယ်ကျွန်တော်တို့အတွက်အချိန်ကအဲ့လောက်ဒီမလောက်တော့ကားတနအိဝဲလောက်နေထွက်တော့မှာဆိုတော့ကျွန်တော်တို့အိုးအေးတမအောင်အမြန်ရအောင်လို့လက်ပြီးတော့ဖုန်းဆက်ခေါ်ကြတယ်တကယ်လို့တော့အိုးအေးတမအနိုင်ဝဲအတွင်ရောက်မလာအောင်ဆိုရင်ကျွန်တော်တို့ဒီခင်းစဉ်လုံးဝပြတ်ပြီးကားဝါနေစင်းရမှာသူတို့ကျွန်တော်တို့ရားတလောက်အချိန်နေဆွဲပြီးတော့ပြောတယ်အိုးအေးတမအောင်စောင့်နေရင်လည်းကားလည်းထွက်ကန်နေနေဦးဝိဓမာလည်းရောက်မလာသေးဘူး။ဟိုကားထွက်တော့မယ်ကျွန်တော်တို့မဆောင်တော့ဘူးဆိုတဲ့ဖြစ်နေတဲ့အချိန်မှာဦးဝိဓမာရောက်ချလာတယ်။တော်တယ်ကျွန်တော်တို့မှတ်ပုံတွေနဲ့အမြန်ယူပြီးတော့ကားပေါ်ကိုတက်လိုက်နိုင်သွားတယ်။တော့မှတော့ကန်းချိသွားဖို့တဲ့ခီးစဉ်ဖြစ်မြောက်သွားပါပြီ။လန်ခီးမှာဘလို့အခက်အခဲတွေကြုံမလဲဆိုတာကျွန်တော်မသိရသေးပေမဲ့အခုအချိန်မှာတော့ကျွန်တော်ကားပေါ်ကနေထိုင်ပြီးတော့ရှုကင်းလာလေးကြည့်နေဝင်နေရာလေးကြည့်နေတဲ့ကျွန်တော်တို့ကားပေါ်မှာတတရရလေးလိုက်ခဲ့တယ်ပေါ့ဗျာ။အဲကျွန်တော်မုံလေးပါလေးလဲဝဲလာတယ်။ကျွန်တော်ထိုင်နေတဲ့နေရာကဘယ်လိုပြောမလဲအဲခလီကနာထိုင်ရဆိုတော့ကျွန်တော်ဝင်လိုက်ထွက်လိုက်ဆိုအဲကွက်တီပဲစင်တင်ပဲတော့စတီဖေးယော်လေးနဲ့ကျွန်တော်အယော်လေးကိုကျွန်တော်ရှောက်ပြီးဆော့တယ်ရခိုးကလုတ်နေဒီကလုတ်နေနဲ့အဲအဲ့ဒါပြင်ဗီဒီယိုအဲ့ဒီမှာကျွန်တော်ရှောက်ပြီးတော့လုံးလိုက်တယ်ရမ
မှာလေကျွန်တော်ဗီဒီယိုတွေရိုက်ပြီးရှောက်လုံနေတာတော်ရီကပေါ့သူတို့မမြင်တော့လို့ကျွန်တော်ဗီဒီယိုရိုက်နေမဟုတ်ပြန်တဲ့တောင်မှာညီမလေးကတော့ဇကားကြီးကြည့်နေတဲ့အချိန်ကျွန်တော်ကပလက်ပေါက်အားတွေ့ပြီးဖုန်းလေးကိုအားတွေ့လိုက်တယ်ပေါ့ဗျာပြရနေတဲ့ဂျယ်လေးကိုဖြုတ်ပြီးတော့ကျွန်တော်နားထမှုလို့တယ်တကယ်တော့တရှင်းနားထမှုလို့မဟုတ်ပါဘူးကျွန်တော်ရွှေနှုတ်ကိုနားထမှုလို့ပါရွှေနှုတ် application နဲ့မှာလေတကယ်ကိုလုံးဝဘူးတူတာရတဲ့စာအုပ်တွေအပြင်ဘဝတိုးတက်မဲ့စာအုပ်တွေအများကြီးပါလာဆိုတော့ကျွန်တော်ကားပေါ်မှာဒီတိုင်း AC line နေမဲ့စာဘယ်လိုပြောမလဲဘဝအတွက်တိုးတက်မဲ့စာအုပ်တွေဖတ်တယ်ပေါ့ဒီတိုင်းကားပေါ်မှာစာအုပ်တွေဖတ်နေမဲ့ဆိုရင်ကျွန်တော်ခေါင်းနေကြိုက်နေမှာခေါင်းနေကြိုက်မှာကြိုက်နေမှာဆိုတော့လေရွှေနှုတ်မှာဟိုစာဖတ်စရာမလိုပဲနဲ့နားထောင်လို့ရတဲ့ audio ဟာပါတယ် audio ဟာပါတော့ကျွန်တော်ဂျယ်လေးတက်ပြီးတော့သူတို့ဟာလေးကိုနားထောင်နေပေါ့ဗျာပြောက်ကလို့လေကျွန်တော်လိုမျိုးဖတ်ကြည့်နေဆိုရင်တော့ WB Crash ရွှေနှုတ်23ဆိုတဲ့ promo code ကိုတောင်းလိုက်35ရာခိုင်နှုန်း discount ရမှာဖြစ်ပါတယ်။အဲ့လိုနဲ့ကျွန်တော်တလန်းလုံးနားထောင်လာလိုက်ဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ဟိုမိုးနေစားလိုက်ဒီမိုးနေစားလိုက်ပြီးတော့ညီမလေးကိုလှမ်းပြီးတော့လှန့်လန့်စားလိုက်နေတပိပိညာဘက်ရောက်လာခဲ့တယ်။ဒါဘက်မှာလေအကုန်လုံးမီးလေးဖွင့်ပြီးတော့ဇကားလေးကြီးရဲ့လိုကကြီးအိတ်တဲ့လိုကအိတ်နဲ့ကောက်မှာလိုက်လာကြရင်လေတော်တော်လောက်ကြာတော့တောင်းတော့ကြာတော့လာမလို့ကျွန်တော်တို့ထမင်းစားလာကြတယ်ပေါ့ညာဘက်ထမင်းစားစားတော့ဆိုင်ရတော့ fee ဆိုတဲ့နေရာပေါ့တော်တော်များများခီးသွားကြရင်အဲ့မှာပဲရက်ကြာဆိုလေအဲ့မှာကျွန်တော်တို့ပါစားကြမလဲအကုန်လုံး wine မှာစားကြပါညာလောက်ကြရပေါ့ကျွန်တော်ကတော့မှားထားတဲ့ထမင်းကိုရတာနဲ့ကျွန်တော်အမြန်စားလိုက်ပြီးတော့အိမ်နာကိုတန်းပြီးတော့ပြေးရပါလို့ဆိုတော့အိမ်နာမှာလူတွေပြည့်သွားရင်တိတ်အဆင်မပြေဘူးလေအဲ့ဒါကြောင့်မလို့ကောင်းမှာစားဖို့အတွက်ကျွန်တော်ရဲ့အချိန်ဆုံးအတီးကိုကျွန်တော်တထိုးလောက်ဝယ်လိုက်တယ်ဝယ်ပြီးတော့ကျွန်တော်တို့ရေလေအင်နာမတွေအစီနဲ့ရှီတက်နေနဲ့ကျွန်တော်တို့ဆေးလိုက်ကြရပုံမို့ရင်ဒီစပေးတီးတွေကဖုန်နေပါကြီးဖြစ်နေမှာဆိုလို့လေကျွန်တော်တို့အစီတက်နေနဲ့ပါညာလို့ဆေးကျွန်တော်ကတော့မဆေးတော့ဘီနာကင်မရာလေးထောင်ပြီးရိုက်နေညီမလေးဆေးခတ်လိုက်တယ်ပြီးတော့အမေတို့ကကျွန်တော်မြေဘဲတွေဝယ်ပြီးတော့စားကြရပေါ့အငွေလေးတထောင်ထောင်ထားလာညာဘက်တော်တော်လေးကိုကြည့်လို့လာတယ်အတိအကြည့်လို့လာကျွန်တော်ကပြီးရတယ်ကျွန်တော်ကားပေါ်ကိုပြန်တက်လာခဲ့တယ်ကားပေါ်ပြန်တက်လာတဲ့အချိန်မှာကျွန်တော်မှာစပီတီးရှိနေတာဆိုစပီတီးလေးကိုစေးပြီးနေပြီးလေးထားပြီးတော့ကားပေါ်ကိုစားနေနေတညာလုံးခီးလိုက်ခဲ့တယ်ဒါမဲ့ညဘက်မှာနှိုးရိုးတွေလေးမဖြစ်မနေကားရရမယ်နေတဲ့တနေရာရှိရဘာလို့လဲတော့မသိဘူးညဘက်မှာကားတွေအကုန်လုံးစုပြီးတော့အဲတနေရာမှာအိတ်ကြပါကျွန်တော်ကတော့အဲ့ဒါမတည်သေးပဲနဲ့ညီမလေးရှိပဲဒီတိုင်းမုံစားပြီးပျော်ပါနေတဲ့အချိန်ကျွန်တော်တို့ချောင်းတာနေမှာအဲခဝေးဝေးအဲကျွန်တော်တို့အခုရောက်နေတဲ့နေရာပေါ့အဲဖျားရှိမှာကားတွေအကုန်လုံးစုပြုံပြီးတော့ညဘက်ကြီးမှာအကုန်လုံးရက်ပြီးတော့နားကြတာအေးမလေးကျွန်တော်တို့ဘာလို့ရက်ပြီးတော့နားကြရလဲမသိဘူးဒီဖျားရှိတီးတက်မှာရှိတဲ့မြအဲဟို express car တွေအကုန်လုံးစုပုံပြီးတော့ပေါ့ဟိုဆိုင်ဆိုလို့ဆိုင်လည်းမရှိဘူးဒီတိုင်းဟိုဘယ်လိုပြောမလဲလှဲလေးနဲ့လာတဲ့ဆိုင်အဲ့လိုတဟာလေးတီးတီးလေးပဲရှိရဲအဲ့မှာကျွန်တော်တို့ခေါက်ဆဲတွေပါးကြီးစားပြီးတော့အဲဒီတိုင်းထိုင်ပြီးတော့နေကြရဲပေါ့ဆိုတော့ကျွန်တော်ရဲ့အဖေကဒီမှာအိပ်ရမှာဆိုတော့ကျွန်တော်တို့အိပ်ဖို့အတွက်နေရာလိုက်ယူရှာတယ်ကားပေါ်မှာမိပဲနဲ့လေကျွန်တော်တို့အပြင်မှာအိပ်ဖို့ဆိုတော့ကျွန်တော်တော့နည်းနည်းထောင်ကြောင်သွားတယ်လည်းပဲနားတော့ကားကြီးတာတော့ကားလားဟိုကားတစ်စီးတည်းမဟုတ်ဘဲနဲ့လေရှိသမျှကားတွေအများကြီးစုထားတော့လူတွေကတော့အများကြီးပါဒါမဲ့နေရာကြီးတာလေလုံးဝမှောင်မဲပြီးတော့တော်တော်လေးကိုကြောက်ဖို့ကောင်းတဲ့ဒီနေရာမှာနေရတာလုံးဝဘာမှကောင်းမမြင်ရတာအခုတော့ဘယ်နှစ်နိုင်မှထမလဲ၄နိုင်ပါကားတွေအများကြီးလေအကုန်လုံးရဲကြပြီးတော့ကျွန်တော်တို့ရေဟိုတနေရာမှာထိုင်ကြရဲအဖះရှီမှာအနေပြီးတော့လေကျွန်တော်တို့အိတ်ဖို့အတွက်နေရာကျွန်တော်မြေကြီးပေါ်မှာလေကျေးပြေပေါ်မှာဖျားတစ်ခုခင်ပြီးတော့ကျွန်တော်အဲ့မှာလက်အိတ်ကြရဲနေရာကြီးကတကယ်ကိုလုံးဝကိုကြောက်ဖို့ခေါင်းတာညာဘက်ကတိတ်ဆိတ်ပြီးတော့ကျွန်တော်ကင်မရာနဲ့ဒါကောင်းကောင်းရိုက်လို့မြင်ရလို့တကယ်ညာဘက်ကလုံးဝမှောင်မဲပြီးတော့တော်တော်ကြီးကိုကြောက်ဖို့ခေါင်းတယ်ก็แต่ฟาวมีอ่ะแล้วอ่ะกล้องหมองไม่ได้แฟลชมีโทรไลน์โทรไลน์เนี่ยไปกวดดีเนี่ยมาเลยจนเนี่ยจนญาติมาเลยโหมีซ้องล่ะมีลงอีเลยเลยแล้วมาย้อนตัวเราก็จนเราตุ้ยไล่ได้ตุ้ยไล่เนี่ยจนอแงกล้องพ่นไปย้ายพวกเราแต่แม้ไม่มีไลน์อูอเมโยเลยด่าญาติดิมาไอ้မျိုးมีซ้องนี่บาดิตั้วล่ะๆนี่ชื่อแหละอเมโยเลยไอ้อสาบ้านน่ะกูโหลติชาหน้าท่องเจียมาโหบ่รู้บ่ได้พยาษายยุ่นนี่จ้ะดีหน้ามาเลยพ่นเองดิบาดิพยาษายยุ่นแดนนี่บาดิชอบไอ้လိုမျိုးนี่ลงนี่จ้ะဘာလို့များဒီနားမှာကားကြီးရက်ပြီးနေကြလဲတိရင်ကွန်မန့်မှာတစ်ချက်တော့ရေးခဲ့ပြီးတော့နောက်ထပ်မီးဆုံများရှိလားမလားဆိုပြီးတော့ကျွန်တော်ကင်မရာနဲ့ဟိုလိုက်ဖွင့်ပြီးဟိုဖွင့်ကြည့်လိုက်ဒီဖွင့်ကြည့်လိုက်နဲ့ကင်မရာနဲ့ကျွန်တော်လိုက်ပြီးတော့ဟိုလိုက်ရှာကြည့်ရပေါ့ဟိုကျွန်တော် update လုပ်နေတဲ့အချိန်မှာတွေ့မလားဆိုပြီးတော့အပြင်မှာနေရတာလုံးဝအဆင်မပြေလို့ကျွန်တော်ကားဝဝယ်ပြန်ပြီးတော့တက်လာခဲ့တယ်။ဘာလို့ကားဝမှာမိတ်ကြလဲဆိုတော့ကားဝမှာနေကားဆက်ပိတ်တာဆိုတော့တော်တော်ကြီးကိုပူပဲ။ဒါပေမဲ့ကျွန်တော်ကားဝတက်လာပြီးတော့အဲဘယ်လိုပြောမလဲတော်တော်စကြာနေပြီးအချိန်မှာတော့၄နာရီလောက်ရောက်သွားတယ်။အဲကြောင့်မို့အကုန်လုံးကားဝကိုရောက်လာကြရပေါ့။ကျွန်တော်ကားဝမှာတေးလေးလောက်တော့အိပ်ပျော်သွားသေးရဲ့။
ไอ้มาดิကျွန်တော်တို့တွေကားလုံးဝအတန်းလိုက်ကြီးအကြာကြီးပဲဒီနေရာမှာလုံးဝကားကျက်သွားတယ်ဘာလို့ကားကျက်သွားလဲတော့မသိဘူးကျွန်တော်တို့ကျက်နေရဲ့နေရာဘယ်နေရာလဲဆိုတော့ဒီနေရာတွေမှာအဲ့ဒီလန်းเนี่ยပေါ့ကျွန်တော်မြေပေါ်နေကြည်ဒီဘက်ထဲပေါ့အကြာကြီးပဲဟိုထိုင်ပြီးစောင့်နေရခါးကြီးကတော်တော်ကြီးကိုဒီနေရာမှာကျက်သွားတာအဲ့44ဟိုဘယ်ရောက်နေရလဲတော့မသိဘူးဒီနေရာမှာလေကျွန်တော်တရေးလောက်တော့ရသွားတယ်အကြာကြီးထိုင်ဆောင်နေရတာဟိုကားတွေကလည်းတလေချင်းစီပဲတွားနေရတာဆိုတော့တော်တော်လေးကိုကြာတယ်ကျွန်တော်ကလည်းပင်ငင်တာမငင်ဟိုဘက်ထားလိုက်ဒီဘက်ထားလိုက်ဟွက်ကြည့်လိုက်ဒီဘက်ကြည့်လိုက်နဲ့ဟိုတော်တော်ကြီးကိုအကြာကြီးလိုကိုခံစားလိုက်ရတာနောက်ဆုံးတော့ဒီနေရာနေမှာကျွန်တော်တို့လွတ်မြောက်ပြီးတော့အဲ SK ဆက်ရက်ခဲ့တယ်ပေါ့ဗျာလမ်းမှာလည်းကျွန်တော်မောင်လေးအဲလမ်းမှာလည်းကျွန်တော်ကျွဲတကောင်ရဲ့ပုံလေးရိုက်ခဲ့တဲ့108MB နဲ့ပြန်ရဲဟိုကားရက်နားတဲ့အတွက်ကျွန်တော်တို့စားတောက်ဆိုင်တစ်ခုကိုဆင်လာခဲ့လိုက်တယ်အဲစားတောက်ဆိုင်ရဲ့နေရာကျွန်တော်တို့သွားမဲ့ချောင်းတာနဲ့နည်းနည်းလေးပဲလူတော့တာပေါ့စားတောက်ဆိုင်မှာအစားတောက်တွေဝယ်မစားခင်ကျွန်တော်ဘာလုပ်လဲဆိုတော့အရင်ဆုံးအောက်ထပ်ကိုဆင်းပြီးတော့အဲအိမ်နာကိုကျွန်တော်အရင်ဆုံးသွားပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ကျွန်တော်စားတောက်ဆိုင်ရောက်ရင်အိမ်နာကိုအရင်ဆုံးပြေးတာပါကိစ္စဝိစားပိစားလေးစားတွေကုန်ပြီးတော့ကျွန်တော်မုံနေမှာပြီးတော့စားပါတယ်ဒီရာရဲအဲပြီးတော့ဖြော်ရည်ဆိုင်ကနေမှာညီမလေးနဲ့တူတူကျွန်တော်တို့ဖြော်ရည်လဲဝယ်ပြီးတော့တောက်ခဲ့ပါလိမ့်ရဲဒါလေးအကုန်လုံးပြီးတော့ကျွန်တော်အဲဟိုကာစပြီးတော့ထွက်ပါတယ်ပင်လေပင်ရောက်တာတော့မဟုတ်ဘဲနဲ့မြေတစ်ခုခုတော့ကျွန်တော်ရောက်တယ်။ဗာမြစ်လည်းတင်ကောမမရေးခဲ့ပြီပေါ့။သွားနေနေသေးရေနိုးတော့ပေါ့နော်။ဟိုကတော့ကြောက်ကုန်းကြောက်ကုန်းကြောက်ကုန်းတတာတယ်။ကြောက်ကုန်းတတာတော့ရောက်ပြီ။ Hello အဲ့မှာကျွန်တော်တို့ရဲ့ကာငလင်လောက်ပါတော့တယ်။ကာကြီးတစ်ခုတော့ရန်စာတွေရောဘူလာကူစာတော့စီးတယ်။အဲ့နဲ့နောက်တစ်ခါစီးရမယ်ဂိတ်ဆုံးတဲ့ပတင်ကိုကျွန်တော်တို့ရောက်လာခဲ့တယ်။နောက်ဆုံးတော့ပတင်ရောက်ပါပြီ။ဘယ်အိမ်လဲ။ဒီရှင်မင်းတို့အလုံးပဲပတင်ရောက်ပါပြီခင်ဗျာ။တရရတရရတရဂိတ်ဆုံးမှာရောမရှိဒီစီနေနေမင်းတို့မညာတဲ့တာချေစေးထားပေးပါရှင်။ဒီကစေးစေးထားပေးပါရှင်။မပုံသေးလေးလေးမိမချင်ပါရှင်။သွားလို့ကျမအားလုံးပဲကိတ်ဆုံးပါရမယ်ခင်ဗျာ။မကုန်နေလေးနဲ့ပတ်ဆိုင်ရတဲ့ပြပချက်မယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့စီးလာတဲ့ Express ကရက်ကိတ်ဆုံးသွားပြီဆိုတော့ကျွန်တော်တို့ပြတင်ရနေမှာ6နောက်သွားဖို့အတွက်အရင်ဆုံး Overway တွေငားလိုက်တယ်ပေါ့။ Overway ကနေတစ်ဆင့်နောက်ထပ်ဂိတ်တစ်ခုကိုတွားကြမှာပေါ့။ Overway နဲ့အိရှ်အမေခက်ရှပ်ပေါ်တဲ့ချစ်ပြီးဖြစ်မှာ။ဘာလဲ Game Boy ပဲမောင်းလေး။ဘာဆယ်ရော?ကျွန်တော်တို့လူများတာဆိုတော့ OW ရောင်ဆောင်နဲ့တွားကြတယ်။ကျွန်တော်တို့အစိမ်းရောင်ဟိုဘက်ကအဝါနဲ့အနီပေါ့။အဲ OW 3စီးနဲ့ကျွန်တော်တို့နောက်ထပ်စီးမဲ့ကားကိုတစ်ခုရှိကျွန်တော်တို့တွားကြတယ်။ပတိန်ရနေမှာကျွန်တော်တို့6လတော့မဲ့ကားပေါ့။ Game ကိုရောက်တာနဲ့ကျွန်တော်ဘာရင်လုပ်လဲဆိုတော့အိနာကိုတန်းပြောပြည့်ရဲ့အိနာပင်နာရှိလဲဆိုကျွန်တော်မနေ့လိုက်ချလိုက်ရတယ်အိနာကို။နေရ။ပြောင်းနေရ။ဒီမျိုးရေးဆောင်ကားဟာလား။ကားထွက်တော့ပါလားပြင်နေကြီးပါတယ်မြင့်ဘယ်လိုလိုမြေကိုရောက်တာတော့ပြင်နေကောင်းပါလေပြင်းလို့ကြီးလာလက်ပဲလက်ကြီးလာဒီမှာလာ20နာရီတော့တော့ကောမမ IB အလူကျော်လိုရေးခဲ့ပြီပေါ့ပြီးရတဲ့ကျွန်တော်တို့ကားပေါ်တက်ပြီးတော့သွားကြတယ်ဒီကားကလေပထမကားနဲ့ပို့ဆိုးတာအဲရန်အကောင်းနဲ့ဒဲဒဲမပါဘူးပြီးတော့လူကလည်းကြံ့ညံပြီးတော့သွားမဲ့နန်းဟိုတောင်တက်လူမျိုးအသက်ဆင်းနေနေဆိုဒီနေရာကြီးကဒီကားပေါ်တော်တော်ကိုစီရတာခက်တယ်ခီးရည်ကြိုင်းသွားတာကိုဖုံးပြုတ်ကြတဲ့ transition လေးနဲ့ကျွန်တော်ကက်ပြီးတော့ view edit လုပ်လိုက်တယ်ပြီးတော့ tip နေအများကြီးကိုလိုကြည့်လို့ရအောင်လို့ကျွန်တော်အမြန်ရှင်းပြလိုက်တယ်ဘာလို့များအဲ့လိုလုပ်လိုက်ပါလဲနောက်ဆုံးမှာတော့ကျွန်တော်တို့6နာရီရောက်လာပြီ6နာရီရောက်တော့ဟို hotel ကလွတ်လိုက်တဲ့ OA နဲ့ကျွန်တော်တို့သွားကြရဲရသွားရOA ဘဝနေမှာပင်လယ်ပြင်များမြင်ရမလားဆိုပြီးတော့ကျွန်တော်ဟိုမျောလင်းတစားနဲ့လှန့်ကြည့်ရဲ
ဟိုပင်လယ်ရမမြင်ရပဲနဲ့စိုက်နေပဲမြင်ရတယ်။အဲ့လိုနဲ့ကျွန်တော်တို့ဟိုတယ်ကိုရောက်လာခဲ့တယ်။ကျွန်တော်တို့နေမဲ့အခန်းဘက်ကိုကျွန်တော်တို့အထုတ်တွေဆွဲပြီးတော့လမ်းလျှောက်လာခဲ့လိုက်တယ်။ဘယ်ချင်းပင်လယ်ပင်တွေ့ရမလဲတော့မသိဘူး။ကျွန်တော်ကတော့အထုတ်တွေမြင်မြန်ဆွဲလိုက်ပြီးတော့အပေါ်မှာနေရဆိုအပေါ်တက်ကိုအထုတ်တွေမြင်မြန်ထုတ်ချလိုက်တယ်။အင်းကြီးတွေထုတ်ပြီးသွားတယ်ကျွန်တော်အင်းကြီးအနီတစ်ခုကိုကောက်ပစ်လိုက်ပြီးတော့ရေကူးဖို့အတွက်အစင်းလေးဖြစ်သွားပြီ။အဲ့ဒါနဲ့ကျွန်တော်အမြန်ဆုံးပြေးပြီးတော့ဆင်းတယ်ပင်လယ်ပင်ဘက်ကိုသွားဖို့။နောက်ဆုံးမှာတော့ကျွန်တော်ပင်လယ်ပင်ကိုတွေ့လိုက်တယ်။လုံးဝပင်လယ်ပင်ကအကျယ်ကြီးနဲ့အဲ့ပင်လယ်ပင်ကတော့ကျယ်ပါပြီ။အဲ့ပင်လယ်ပင်ဘက်ကိုကျွန်တော်ရောက်သွားတယ်ပေါ့ဗျာ။ပြီးတော့ကျွန်တော်တို့အင်အားလူတွေစပြီးတော့ထွက်လာကြတယ်ထွက်လာပြီးတော့ကျွန်တော်တို့ကမ်းခြေဘက်မှာတကူစားမယ်ဆိုပြီးတော့အဲကျွန်တော်တို့ဟိုတယ်ရှေ့ကဆိုင်တက်ဆိုင်မှာထိုင်ပြီးတော့တကူမှာစားကြတယ်ဘာဘိုင်မအောင်မယ်အဲ့ဒီမှာလေကိုလိုဝင်းကဆိုးကောင်လေးတွေ့ရသေးလားဟမ်မစ်ခရက်လေးလောကဟိုကနန်းကနန်းလေးပေါ့ကိုလိုလည်းအဲ့လိုမျိုးကမ်းခြေမှာတွေ့ရင်တွေ့ဘူးလားကျွန်တော် live ထဲမှာတောင်အကောင်လေးတစ်ကောင်တောင်မွေးလိုက်တယ်အကောင်လေးကျွန်တော်ကအဲ့ဒါရေထဲမှာလှုပ်စီလှုပ်စီနဲ့ပင်လေတဲ့ဟိုလမ်းရောက်ပြီးတော့သွားတယ် Ocean Monument ရှာဖို့ပေါ့နောက်ဆုံးမှာတော့ပလုံငယ်နဲ့ကျွန်တော်ပျောက်သွားတယ်ရေထဲကလေတကယ်လုံးဝအိတ်ဆက်ပြီးတော့တော်တော်ကိုချိုးလို့ကောင်းတယ်ပင်လေရေတွေအဝါချိုးပြီးသွားတယ်ကျွန်တော်အိတ်ခန်းကိုပြန်လာခဲ့ပြီးတော့လူရှင်းပါညာလင်းနဲ့ပေါ့ဗျာဒီထက်ပိုပြီးမဲတူစိတ်မကောင်းလို့ဟိုလိန်ဒီလိန်ကေဒီပါတွေရှောက်တပြီးသွားတယ်ကျွန်တော်အပြင်ကိုဆက်ပြီးတော့ပြန်ထွက်လာခဲ့တယ်ကဲဒီဘက်မှာဇင်ကြီးလေးခံပြီးတော့တကူးကူးလေးစားဖို့ပေါ့ကဲဒီဘက်မှာရှိတဲ့အစားတွေကတော့ပင်လယ်စာရေးများကျွန်တော်လည်းပင်လယ်စာကြိုက်တာဆိုတော့ကျွန်တော်လည်းကွက်တီပဲအဲ့လိုနဲ့ပင်လယ်ပင်လေလေးခံဘာညာလုံးနေတဲ့ညဘက်ရောက်လာညဘက်ကျတော့ကျွန်တော်တို့ဇီးတန်းလိုမျိုးပေါ့အဲ့ဒီဘက်ကိုကျွန်တော်တို့လမ်းလျှောက်သွားကြတယ်အမေတို့နဲ့အမေတို့ကကဲဒီဘက်မှာထိုင်ရင်းစားဖို့အတွက်ချင်းမောင်းတွေဘာညာဝယ်လာခဲ့တယ်ပေါ့ဗျာအဲ့ပြီးရနေကျွန်တော်တို့အဆောင်အဲဟိုတယ်ဘက်ကိုကျွန်တော်တို့ပြန်လာခဲ့လိုက်တယ်ဟိုတယ်နဲ့ကဲဒီနဲ့နီးရဆိုတော့လေကဲဒီဘက်မှာအေးစေးထိုင်နေနေကျွန်တော်တို့အဲစားတော့ဆိုင်ရှိမှာအစားတော့ညစာစားကြရပေါ့ဗျာညီမလေးကချင်းမောင်းဝယ်ခြင်းနဲ့ဆိုလို့ကျွန်တော်အချင်းမောင်းတယ်ရှိပို့ပေးရအဲ့မှာလေကျွန်တော် hammer credit တကောင်ကျွန်တော်ရှေ့ကိုရောက်လာတွေ့ရလောကဒီကောင်ဘယ်လိုနာမည်ပြရမလဲ Jerry လို့နာမည်ပြရမယ် Jerry ကျွန်တော်ရှေ့ကိုရောက်လာတယ် Jerry ကလေကျွန်တော်ရဲ့ပေါင်နေပေါ်ဒီပါတက်ပြီးတော့ဟူသွားလိုက်ဒီသွားလိုက်နဲ့လျှောက်ပြီးစော့နေရပင်လေပင်ရန်နေပြင်းလို့နေမှာသူလဲကဲကြီးဘက်မှာမိုက်တင်တဲ့အမေတို့ကဇုံနေတက်ချင်းနေထိုင်ဆိုနေရကဲဆက်ဘက်မှာ Jerry ရဲ့တကယ်ချင်း Gary ကလောကရှေ့ကူးသွားတာပင်လေတဲ့ကိုအားရအကုန်လုံးပြီးသွားတော့ကျွန်တော်နေရမြောင်းနေမှာအိတ်လိုက်ကြတယ်ပေါ့ဗျာဟာအာဘယ်နဲ့ရောက်ရပါလဲပြေးရှိပင်လေရှိကကူရမယ်မနေ့ရောက်တာနဲ့မျက်နှာတိတ်သွားတိုက်ပြီးတော့ကျွန်တော်ပင်လေဘက်ကိုတန်းပြီးတော့ပြေးထွက်လာခဲ့တယ်ပင်လေပြေးရလေမနေ့ကြီးအစိုးရမလို့လားမသိဘူးရေတရဟိုးနောက်ထဲတည်းရောက်နေရပြီးတော့လူကြီးလည်းတော်တော်ရှင်းတယ်ဟိုယာတိဥတ်ကလည်းတော်တော်ကိုအေးတာဒီဘက်မှာပြေးရနဲ့မနေ့စာကိုကျွန်တော်ကြက်ဥထမင်းကျော်ပင်လေပြေးဘက်မှာလေးရင်းလေးခံရင်စားလိုက်တယ်မျက်မှန်ရောင်းနေရဲ့ဦးလေးတွေလို့သူ့ရှေ့မျက်မှန်လေးကျွန်တော်တို့ဝယ်ပြီးတော့အားပေးကြရဲပင်လေပင်မှာမျက်မှန်လေးနဲ့ပေါ့ဒီအမေကတော့ဒီမျက်မှန်နဲ့ကျွန်တော်နဲ့တော်တော်လိုက်တယ်လို့ပြောရဲမျက်မှန်နေပါလေးတက်ပြီးတော့ပင်လေပင်ရဲ့အလောက်ကိုကျွန်တော်ဓာတ်ပုံတွေရိုက်ခဲ့တယ်အဲ့ဒီမှာလေကျွန်တော်တို့အဖေကတဲဖြူကျွန်းသွားမယ်လေတဲဖြူကျွန်းပိုင်ဘယ်နာလေးလဲဆိုတော့ဒီပင်လေပင်ရဲ့ဟိုးအဝေးမှာမြည်နေရတဲ့အဖြူလေးလေအဲ့ဒီအဖြူရောင်ကျွန်းလေးကိုကျွန်တော်တို့လှေနဲ့သွားကြမှာပေါ့ကျွန်းနဲ့ကျွန်တော်တို့တက်ဖြူကျွန်းသွားမယ်လှေကြီးစဉ်စတင်လာခဲ့တယ်အပြင်ဘက်မှာလေဟိုပင်လေလိုင်းနေရလောဝကိုရှယ်တိုက်ခတ်နေတာဟိုဒီရေတဲ့ဒါလောဝခုံဆင်းပြီးရေကူးလိုက်ရရင်တော့တော်တော်များများအဲ့မှာကျွန်တော်စတီဗီလေးကိုသွားပြီးလောလိုက်တာဖုန်ကနေပဲနောက်ဆုံးတော့ကျွန်တော်တို့တဲဖြူကျွန်းဘက်ကိုရောက်လာခဲ့တယ်အဲ့ဒီဘက်တွေမှာလေဂျမ်းမွေတွေရှိရတယ်ကြောက်ဆောင်တွေဂျားထဲမှာဟိုကိုက်ရင်တန့်တည်ရတယ်ကျွန်တော်တို့တတိထားပြီးတော့သွားမှာပေါ့အော်နော်ဒီဘက်ကသွားမှာတော့နော်ပြည့်ချက်ပါဘုကနဲ့ချော်ပါအော်ဟိုဆိုချေအေကောပါနေပြီမချော်ရတော့ဒီတော့ချော်ရတော့မွေထက်လေကြောက်ဆောင်တွေပေါ်ကနေချော်မကြောက်လို့တတိထားနေရတယ်ဒီနေရာမှာကျွန်တော်ဟိုချော်လဲတာကိုခဏခဏပဲအော်အဲ့ဒီနေရာမှာလေကျွန်တော်တို့ခြေတူးမမှာတွေ့ခဲ့တယ်ကြောက်ဆောင်ဘုံမှာခြေတူးမထိုင်နေတယ်မရှိရဲ့ရေကလေလုံးဝကိုကြည်တောင်းနေကျွန်တော်ဓာတ်ပုံတွေတောင်ရိုက်ခဲ့တည်းရဲ့တော်တော်ကြီးကိုကြည်တောင်းနေစတီဗ်တောင်းမှရေကူးနေတည်းရဲ့အဲ့မှာလေသူများတွေကဓာတ်ပုံတွေရိုက်နေချင်းကျွန်တော်ကစတီဗ်အယုတ်ကိုမှတ်သန်းတင်ပြီးဓာတ်ပုံရိုက်နေတာတခြားလူတွေကြည့်ရင်ဒီကောင်ဘာကောင်းတော့ဆိုပြီးထေတယ်လေစတီဗ်ယုတ်ကိုအဖေကျွန်တော်အရင်လှတဲ့ကန်ကြီးတကန်လေးတွေ့သေးရဲ့ကြောက်ဆောင်နေကြတဲ့မှာကန်ကြီးလိုမျိုးဖြစ်နေတာအဲ့ထက်မှလေတကယ်ငါးလေးတွေပါရှိရဲ့ဗျငါးလေးတွေရောကနန်းလေးတွေရောအဲ့ထက်မှလုံးဝတကယ်အဆုံပဲစတီဗ်ကိုတောင်အဲ့ထက်ကိုရေကူးခိုင်းမလို့ငါးတွေဝိုင်းတွင်းရင်စတီဗ်ခံနေရမှာဆိုလို့စတီဗ်ရုပ်လေးကိုလေကန်းဆက်ပေါ်မှာထောင်ပြီးတော့ကျွန်တော်အဲဟိုဘယ်လိုပြောလဲစီစီမက်ထရစ်ကလှလာလေးရိုက်တယ်ပေါ့ဘေးကလူတွေကတော့ကျွန်တော်ကိုတော့တောက်ချောက်ဝိုင်းကြည့်နေကြတာဒီမှာတားချော်နေတော့အဲ့တွေကိုအမေတော်ပြန်ဒီမှာဟိုအဲ့တွေတော့တော်တော်ဆူလိုက်ချော်လဲ Oh my god
เอ้ยถ้าชอบแบบจีนี่อะไรโอ้ชีนี่เนี่ยมาเสียจอกแค่เดียวตาชอบอะจีนี่เนี่ยตัวโตกูตีซ่าไปตัวเลยฮะฮะเจ๊ได้แกยาวเปียได้แกยาวเปียได้แกมาได้อีกชุดๆดิยาวเปียได้ฮึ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 นี่ว่าลีโดมันได้ตันเนี่ยเฉยๆมาสตี้อ่ะรอพอมาเออเสียอีมันได้ตัวอะไรน้อยเลยเจลลี่ฟิชน่ะบาเลยไอ้ลูกกองนี่ว่ะตุ๋ยลงเปียวๆซีๆผิวๆนี่ไอ้อันนี้ไอ้กองนี้เดี๋ยวจนลีโบขอลาแก้ไล่ไปแล้วลีโบยังมาตรุไอ้ลุบไปมั้ยဆိုပြီးတော့ယူလာခဲ့လိုက်တယ်ကျွန်တော်လေးရနေမှာကန်းကြီးဘက်ကိုပြန်စီလာခဲ့ပြီးတော့အဲ့ဒီမှာကျွန်တော်အဲအစာစားကြရပေါ့စားပြီးတော့အဲဈေးရောက်ပတ်ပြီးတော့လူဝဲပစ္စည်းတွေကျွန်တော်လိုက်ပြီးဝယ်ကြရတယ်ဒါပြီးပဲဆက်တော့မှာပဲအေးဘောင်မီလေးဝယ်မှာရှိဘောင်မီအဖေကဘောင်းကြီးဝယ်ပြီးသွားတော့အဲပတိန်ဟလာဝါလာအဲအဲ့ဒီဟာပဲကျွန်တော်တို့ဝယ်ကြရပြတ်ပြီးတော့ရှင်နကာလက်ကောင်တဲ့တူရတော့လည်းမကောင်းခဲ့ဘူး5တော့ရိုးရိုးငါနေကငါအဲ့ဒီမင်းနဲ့လေအခုရှိတော့တက်လာအရင်အစတော့ဟိုးပဲကျွန်တော်copyright ของเราไม่ได้หรอกจนเราก็แกจิมาโฟนนี้ถ่าวพี่แล้วเอ๊ะบลูบอกไม่ได้กูรู้ๆจี้ลงอย่างโหลซินิเมทริกวีดีโออาจารย์นี่จนเราถ่ายไปแล้วยักเลยตะแหน่งนี่รอบๆขึ้นไปเลยจนเราแกจิมาลีนี้ถ่ายโหนี้เนี่ยเสียงนี้เนี่ยฟีเนี่ยป่ะเปียจนเราแลอควาแมนอัฐาเนี่ยชีแกเนี่ยโหลดซิโหลดซิเนี่ยวนชะตัวไปပင်လေရေအဝါကူအိမ်လဲပြီးတော့ကျွန်တော်ဈေးဘက်ကိုထွက်လာခဲ့ညီမလေးကိုလည်းလမ်းဘက်မှာလည်းအမေရိုးနဲ့လည်းတွေ့သေးရဲ့လူတဲ့ပစ္စည်းဝယ်ပြီးတော့ပင်လေလေးကြီးလေးခံဖို့တည်းပင်လေပင်ရဲ့အဲကန်းကြီးဘက်ကဆိုင်တဆိုင်မှာကျွန်တော်ဝင်ပြီးတော့ထိုင်တယ်ညဘက်ရောက်လာတော့ညဘက်မှာညီမလေးတို့ကတချင်းနေဆိုပြီးတော့ပျော်ကြပါကြတယ်ပေါ့ဗျာကျွန်တော်ကတော့ထိုင်ကြည့်ပြီးဗီဒီယိုထိုင်ရိုက်တယ်ပေါ့အဲ့မှာကိုလူပေါ့စာလေးတွေကဝင်ပြီးတော့ကကြရဲအကောင်ပေါင်းစုံနဲ့စုံစီနေရပဲတော်တော်ကိုကကြအဲ့အဲ့ဒီမှာလေ introvert နဲ့ extrovert အဲ့လိုကားတဲ့လူကြီးရှိလို့မျိုးကျွန်တော်လိုမျိုးဘယ်လိုပြောမလဲဘီနားမှာစိတ်စိတ်နေနေထိုင်တတ်တဲ့လူမျိုးလေးရှိရဲအမအကြနဲ့ကိုလူကိုကြည့်လိုက်ကန်းကြီးမှာနေမဲ့နောက်ဆုံးရက်မှာတော့ကျွန်တော်ကန်းကြီးရဲ့အလားလေးကိုကြည့်နေနေအဲညီမလေးတို့ကတော့စပိန်နေပတ်ပြီးစီးနေကြဟောအဖေတို့နဲ့အဲ့ဒါကြီးအကောင်လုံးပြီးသွားတဲ့အချိန်မှာတော့ကျွန်တော်တို့အထုပ်ပိုးတွေယူပြီးတော့အဲဒီကန်းကြီးရဲ့နေမှာကျွန်တော်တို့ပြန်ခဲ့လိုက်တယ်အိုးဝင်နေကျွန်တော်တို့ကားကြီးကိုလာခဲ့လိုက်တယ်အဲ့မှာပူတာဆိုတော့ခြေခဲကြောင့်မှကျွန်တော်စားရည်ပင်းချင်းလေးအဲ့မှာလေမာမျက်မှုနေတယ်မာမျက်မှုနေကမန်လေးမှာရှိတာမဟုတ်ဘူးဘလို့လို့ပတ်တင်ကိုရောက်တာအဲ့မှာမာမျက်မှုနေလဲကျွန်တော်တွေ့ခဲ့တယ်ရဲ့အဲ့တော့ねကျွန်တော်တို့ပထမကားကိုရောက်သွားတယ်ပေါ့အဲ့အရင်မန်လေးသွားတဲ့ကားစီတော့မရောက်သေးဘူးအဲ့ဒီကားဒီမှာခီးစီသွားပြီးတော့မန်လေးစီသွားမဲ့ကားစီကိုကျွန်တော်အိုးဝင်နေသွားကြအဲ့မှာလေအိုးဝင်ရထပြီးတော့စီကောက်ပြတ်သွားတယ်လမ်းလေးကောင်မှာမှတော့စီတိုင်ကိုရောက်သွားပြီစီတိုင်ရောက်တဲ့အချိန်မှာကျွန်တော်ကအဲတွိုင်းလက်ကိုရင်သွားတယ်ပေါ့
always see you gone long pee panya pee like a kagi yaw kagi majano to booty panya thing. Hey Emily, sign game, I got it within a blue yaw man of your piano general in Nilaza when be at the sign I'm sorry. Sabi or car or escasata bible. Hey, the shallow or general sala elaine a be lady, but not someone or general manly yaw. KUE and it of your lekuya kumi, pay out on a canada jagali, the kelowa, or blue ပြောကုန်မပြောရတော့လောမအေးအေးချမ်းချမ်းလေးဖြစ်သွားပြီဗျလမ်းမလေးရေပြုံးနဲ့လိုက်ပန်နေရဲ့ကိုလူတော်တွေတည်းတကယ်လို့ကိုလူဒီဗီဒီယိုကြည့်နေကျွန်တော်ရေလေးအများကြီးဆူသွားပါတယ်လို့နောက်ဆုံးမှာတော့ကျွန်တော်ရဲ့အိမ်ကိုကျွန်တော်တို့ပြန်ပြီးတော့ရောက်လာခဲ့တယ်